ရှင်းအောင်ကနေနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ဖေဖော်ဝါရီ20ရက်တွင်ကိုဗစ်-19အတည်ပြုလူနာ3,300ကျောင်းသိရဆွဲတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ကျန်းမာရေးဝန်ကြီးဌာနအနေဖြင့်ကိုဗစ်-19တန်လျာလူနာများတခွဲအတည်ပြုလူနာနဲ့အနီးကပ်ထိတွေ့ခဲ့ရသူများနဲ့အသွားလာကန့်သတ်ထားရှိသူများအား ကိုဗစ်-19ယောဂါရှိမရှိစမ်းသပ်ဆေးခြင်းအားပုံမှန်ဆောင်ရွက်လျက်ရှိရာစကိုးရ၂လ၂၀၂၂နှစ်ညရှင်နာရီမှာ၂၀ရက်၂လ၂၀၂၂နှစ်ညရှင်နာရီအတွင်းတက်ခွဲနမူနာစုစုပေါင်း၃,၉၀၀လေးရာ၃၀ခုအား၁၆ပြီးစီးခဲ့တဲ့နှင့်ကိုဗစ-19ယောဂါတက်ခွဲအတည်ပြုလူနာအသက်၃,၃၀၃ဦးတွေ့ရှိရာကြောင်းဒါကြောင့်ဖေဖော်ဝါရီ၂၀ရက်အတွက်ယောဂါဘုတ်တွေ့ရှိသူရာဂိုင်းနှုန်းမှာ၈.၃၈နှ